အလုပ်တွေရှုပ်ထွေးပြီးတော့ရှောင်လွှဲလို့မရတဲ့ပြဿနာတွေပေါ်လာတဲ့အခါမှာဘယ်သူကဘာကိုတာဝန်ယူပြီးတော့တာဝန်ခံရမယ်ဆိုတာကိုရှင်းရှင်းလင်းလင်းမရှိပဲဖြစ်နေတတ်ကြပါတယ်အဲ့တော့ဒီနေ့မှာတော့ကျွန်မအလုပ်မှာတာဝန်ယူမှုတာဝန်ခံမှုဘယ်လိုတည်ဆောက်လို့ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ညှဝေပြသွားပါမယ်ပထမဆုံးအနေနဲ့ကတော့ကျမတို့ကတာဝန်နဲ့အခန်းကဏ္ဍကိုကျမတို့ရှင်းရှင်းလင်းလင်းသတ်မှတ်ထားဖို့အရေးကြီးပါတယ်။ကျမတို့လူတိုင်းကတော့ကိုယ်ဘာလုပ်ရမယ်ဘယ်အရာအတွက်တာဝန်ရှိတယ်ဆိုတာကိုရှင်းရှင်းလင်းလင်းသိထားဖို့လိုအပ်ပါတယ်။အထူးသဖြင့်ပေါ့နော်ကျမတို့ဒီ project တစ်ခုစတော့မယ်ဆိုလို့ရှိရင်ဘယ်သူကဆုံးဖြတ်ချက်ချရမယ်သူလဲဘယ်သူကတော့အကောင့်ထဲပေါ်ရမယ်ဆိုတာကိုစာနဲ့ရေးသားဖော်ပြထားမယ်ဆိုရင်လည်းပိုကောင်းပါတယ်။တော့ဒီလိုလှုပ်ဆောင်ခြင်းအပြင်ဆိုလို့ရှိရင်တော့ကျမတို့လုပ်ငန်းခွင်ထဲမှာဖြစ်တတ်တဲ့ဒီဟာငါအလုပ်မဟုတ်ဘူးဆိုတဲ့စကားကိုအများကြီး short ချပေးနိုင်ပါတယ်။ဒုတိယအချက်အနေနဲ့ကကြတော့အမှားကနေသင်ယူမှုကိုအားပေးဖို့ပေါ့နော်။အဲ့တော့ကျမတို့ဒီလူတွေဝန်ထမ်းတွေမှားယွင်းတဲ့အခါမှာအပြစ်ပေးဖို့အတွက်ကိုအပြစ်ပေးတာထက်စားလို့ရှိရင်ပေါ့နော်အဲ့ဒီအမှားကနေဘာသင်ခန်းစာရခဲ့လဲဆိုတာကိုကျမတို့ကအာရုံစိုက်ဖို့အရေးကြီးပါတယ်။အဲ့တော့ accountability ဆိုတာကအပြစ်တင်ဖို့မဟုတ်ဘဲနဲ့သင်ယူဖို့အတွက်ဖြစ်ပါတယ်။အဲ့တော့ကိုယ့်ရဲ့အမှားကိုလည်းဝန်ခံဖို့အတွက်ကိုကျမတို့ကစိတ်ပိုင်းဆိုင်ရာလုံခြုံမှုရှိတဲ့ working culture တစ်ခုကိုဖန်တီးပေးရပါလိမ့်မယ်။ဒါတွေကတော့ manager တွေအတွက်ကိုအရင်ကိုအရေးကြီးပါတယ်။အဲ့တော့တတိယအချက်အနေနဲ့ဆိုလို့ရှိရင်တော့ကျမတို့လုပ်ဆောင်ချက်တိုင်းရဲ့နောက်ဆက်တွဲတွေပေါ့နော်။အဲ့ဒီဟာတွေကတော့ကျမတို့က follow up ပေါ့ဒီနောက်ဆက်တွဲတွေမှာကျမတို့ကတာဝန်ယူမှုတာဝန်ခံမှုကိုတည်ဆောက်ပေးဖို့အတွက်ကကျမတို့ကဒီအလုံးနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိလှုပ်ဆောင်နိုင်စွမ်းရှိတယ်ဆိုတာကိုဂတိကဝတ်ပြုဖို့အရေးကြီးပါတယ်အဲ့တော့လှုပ်ဆောင်ချက်တစ်ခုချင်းဆိုကျမတို့ကအမြဲတမ်းနောက်ဆက်တွဲကဏ္ဍကိုစစ်ဆေးနေဖို့လည်းလိုအပ်တာပေါ့နော်အဲ့တော့အစည်းအဝေးတစ်ခုလုပ်ပြီးဆိုလို့ရှိရင် action items ကိုချမှတ်လိုက်ရုံနဲ့မပြီးပါဘူးနောက်တစ်ချိန်အဲ့ဒီအလုပ်လှုပ်ဆောင်ချက်နဲ့ပတ်သက်ပြီးတော့ဘယ်အခြေအနေရောက်နေပြီလဲဆိုတာကိုလည်းကျမတို့ကပုံမှန်မင်းမြန်းသွားမယ်ဆိုလို့ရှိရင်ပေါ့နော်လုပ်ငန်းခွင်ရဲ့ကာချာကတာဝန်ယူမှုတာဝန်ခံမှုကိုပို့ပြီးတော့အလေးထားရရောက်တယ်ဆိုတာကိုလည်းပြသရရောက်ပါတယ်အဲ့တော့အချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ကျမတို့ကတာဝန်နဲ့အခန်းကဏ္ဍရှင်းရှင်းလင်းလင်းသတ်မှတ်ရမယ်အမှားကနေတင်ယူမှုကိုကျမတို့အားပေးရမယ်ပြီးတဲ့အခါမှာလည်းဒီအလုံးနဲ့ပတ်သက်ပြီးတော့ပေါ့နော် commitment နဲ့နောက်ဆက်တွဲအခြေအနေကိုကျမတို့အမြဲတမ်းပုံသက်ပြီးတော့ feedback တွေပုံမှန်ပေးနေမယ်ဆိုလို့ရှိရင်တော့ပုံမကောင်းမှန်တဲ့ communication ကိုရနိုင်ပါတယ်